မဲမင်္ဂလာပါခင်ဗျာ SCT ပါဝါဆိုလာမြန်မာမိသားစုမှအကျိုးတူပါရခင်ဗျာအခုလက်ရှိကျွန်တော်ရောက်ရှိနေတာကတော့ရန်ကုန်တိုင်းဒေသကြီးမင်္ဂလာတို့မြို့နယ်မှာရှိရဲကျွန်တော်စံတမာတိရက်ွက်အောင်တိတ်တိတ်လမ်းလေးကိုရောက်ရှိနေရလဲဖြစ်ပါတယ်ခင်ဗျာအခုလက်ရှိဒီလမ်းမှာကျွန်တော်ဆိုလာအုပ်စုံလေးနဲ့တုံ့ပြန်ပေးတာအရင်လဲမိတ်ဆက်ပေးမှလည်းဖြစ်ပါတယ်ခင်ဗျာဒါကတော့ခုလက်ရှိဒီမှာတက်ဆင်ပေးထားတဲ့အဲဆိုလာမီလေးတွေဖြစ်ပြီးတော့အဖို့ပေါ်မှာဆိုလို့ကျွန်တော်ဆိုလာ120ဝက်ဆိုလာချက်ကိုကျွန်တော်ဘက်ထရီအုပ်စုံလေးနဲ့တက်ဆင်ပေးထားအုပ်စုံလေးနဲ့မိတ်ဆက်ပေးမှလည်းဖြစ်ပါတယ်ခင်ဗျာဒါကတော့ခုလက်ရှိဒီမှာတက်ဆင်ပေးထားတဲ့ဆိုလာအုပ်စုံလေးနဲ့ဖြစ်ပါတယ်ဒါကတော့900ဝက်အင်ဗာတာမေးဖို့ခွန်လေးနဲ့ဒီကိုလက်ရှိဒီမှာဆိုလို့ရှိရင်တက်ဆင်မီများရှိတဲ့အတွက်ကျွန်တော်တက်ဆင်ပေးထားတဲ့အုပ်စုံလေးကတော့ကျွန်တော်ဒါကတော့85 ohm ကိုကျွန်တော်ခုနအပေါ်မှာတွေ့ခဲ့တဲ့ဘက်ထရီ120ဆိုလာ120ဝက်နဲ့ကျွန်တော်ဘက်ထရီ85 ohm လေးကိုခုလက်ရှိဒီမှာတက်ဆင်ပေးထားလည်းဖြစ်ပါတယ်ခင်ဗျာဒါကတော့ခုလက်ရှိအရင်ဒီမှာဆိုလို့ရှိရင်ကျွန်တော်ဆိုလာမီဆိုလာမီလေးနဲ့တက်ဆင်ပေးထားလည်းဖြစ်ပါတယ်ဒါကခုဒီမှာအတုံးပြူရအတွက်ကျွန်တော်ဆိုလာနဲ့တိုင်တုံးပေါ့နော်ဆိုညာလုံးပေါင်းအထုံးခံနဲ့ကျွန်တော်ထိုးလိုက်မီလေးကိုတက်ဆင်တုံးပြူရအတွက်ဒါကတော့စမ်းတက်ပေးထားတဲ့အနေအထားလေးလည်းဖြစ်ပါတယ်ဟုတ်ကဲ့လူချင်းမျိုးအနေနဲ့ပေါ့နော်ဒီလိုဆိုလာကြောင်းလေးပဲဖြစ်ဖြစ်ဆိုလာအုပ်စုံလေးကိုစိတ်ပါဝင်စားလို့ပဲဖြစ်ဖြစ်ဒီကလေးတိချင်တာရှိလို့ရှိရင်တော့ကျွန်တော် SCT Power ဆိုလာမြန်မာဖုန်းနံပါတ်ဖြစ်တဲ့39643260.8နဲ့39953030.96တို့ကိုဆက်သွယ်ဆောင်ရွက်မြန်မာလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ